ကျွန်တော်အခုရောင်းနေဆိုတော့ကမုတ်တုံးမနေကတော့တော်ရောင်းနေကြပဲပါရယ်2020ခါကူနဲ့ဇန်နဝါရီလခဏရနေစနေပြီကတာကမလူမျိုးများရဲ့အမျိုးသားနေဖိုက်ပါရယ်ဒီမျိုးသားနေမှာဆိုကြရခိုင်ရိုးရာကာဒီတာကမရိုးရာကမရိုးရာကာဒီဘရောင်းတခါကာဒီပောင်ဝါဆိုကိုတွေ့ရပါရယ်လူမျိုးစကားညောင်းနေစလို့တောင်းတယ်ပုံလို့ပေါ့ပါဘူး။သူနဲ့မဆိုင်ငါနဲ့မဆိုင်ဆိုပြီးတာဝန်ကိုချော်လို့လာလို့မလားတာကိုကြီးကိုလောက်ခေါ်နိုင်ပါလုံပုံဝေးဆိုတော့ဒီနောက်ပဲလေလုံပုံဝေးမှာဒီငိမ်မဒီငိမ်ခါမနေပြီးပရိုမိုဒီနောက်ပဲပါလေကိုရိုတာကမမျိုးသားနေကိုတားဆိုပျော်ရှောင်မိပါလားပျော်ပါရဲ့တော့ပျော်ဝင်ပါရဲ့ဇာဘလို့ပျော်ပါလေပဲရုပ်တဲ့ကိုတနည်းချက်တဆူလုံးနဲ့ပဲပျော်ရလို့ပျော်ဝင်ပါရဲ့ဟုတ်ပါတယ်အဲ့ဒီအနေနဲ့တခါပြနေဒီမှာရှိတာကမလူမျိုးတွေကိုဇာဘမျိုးပျော်ရှောင်ပါလေပဲလူမျိုးနေရာတိမနေလေးတိုင်းပဲလူမျိုးပြောင်းပဲနဲ့ပဲကိုလူမျိုးသေးပဲဝဲကိုလူမျိုးဝဲစုသေးပဲဝဲလို့ငယ်ဟိုမှရှောင်ပါရဲ့ဟုတ်ပါချီးစွာဟုတ်ပါချီးစွာလာရှိစုကတာကမလူမျိုးတွေအမျိုးသားနဲ့ကြောင်းပွားစာစာနဲ့ကြိမ်မရှိပါရလေစင်ကာကြိမ်မရှိပါရဟုတ်ပါတာကမမျိုးသားနဲ့ကိုဇာဖွဲ့ကနေပြီဦးစီးပြီးကြောင်းပွားစာပါလေဟုတ်ပါတယ်အခုကကြားလို့ရှိကြကျွန်တော်အာရခပေသူအစိုးရကနေပြီပင်ပူပြီးပနာတာကမလူမျိုးခိုင်ကော်မတီအနေနဲ့ကရီမိုဘီကကြောင်းပွားစာပွေဖိုက်ပါတယ်တာကမလူမျိုးတွေနေထိုင်လာတဲ့အကောရောင်းကိုအချင်းချုပ်စကေပရောပြီးပါကျွန်တော်တာကမလူမျိုးတွေနေထိုင်လာတဲ့ကြားလို့ရှိကြနိုင်ပေါင်းထောင်နှန်းရှိပြီရှိနေပါရအစူးစားကပေါင်စားပြီပို့ပေးပေါင်ဒီကနေထိပါလေရှိနေကြစပါဟုတ်ပါအခုပါအမျိုးသားနဲ့ကြောင်းပါရခိုင်ရိုရှာတခါလောက်ပရောပြီးပါအခုပါအမျိုးသားနဲ့ကြောင်းပါရခိုင်ရိုရှာကြားလို့ရှိကြကျွန်တော်တို့ဒီမှာကြားလို့တာကမလူမျိုးတို့ရဲ့ဇာတိသွေးဇာတိမှန်မှာပျောက်ပြလာဖို့အတွက်ကြောင်းပါရခိုင်ရိုရှာဖိုက်ပါလေကိုရာကိုတလေးထုံးလေးဆင်လာဒီကိုနေပြီမမိန်ပြောင်းအောင်ကြောင်းပါရခိုင်ရိုရှာဖိုက်ပါလေအခုပါတာကမမျိုးသားနေမှာဇလောက်တိပျော်မင်းပါလေကျွန်တော်ကြားလို့ရှိကြဇလောက်တိပျော်မင်းလေဆိုတော့ကျွန်တော်အခုမတွေ့လိုက်ကျွန်တော်မျိုးဒီပေါ်လိုက်ပါဘူးဆိုကြရာဆယ်လောက်မုန်းနေလောက်အားလုံးနေတာဆိုကရောက်လာခဲ့တယ်ကျွန်တော်အတီးတီးလူကိုအမျိုးဒီဆိုတာနေပြီမြန်နာဒီကိုမှားလို့ပေါ်လိုက်ပါဘူးဆိုကဝဲသားမှာသုံးပျော်ဆောင်မိပါလေဟုတ်ပါတယ်ဒီတာကမအမျိုးသားနေကိုနေပြီဇမ်ရိုးနေကဇန်တော်လောက်တာရောက်ခပါလေကျွန်တော်ဒီဆိုနေပြီအခုလာဟီကြလို့ရှိကြကြောက်တော်မရောမောင်ဘရာဘိကဘူးတီတော်မောင်တော်လူတွေကြလို့ရှိကြထောင်းဝင်းကြလို့ဟိပါဘူးဟုတ်ပါတာကမမျိုးသားတိကိုဇာပိုင်အမွေနေဒီထောက်ကရှောင်ပါလေကျွန်တော်တာကမအမျိုးသားလူငယ်ရှိတူကိုကြလို့ရှိအမွေနိုင်ဆိုစကားကျွန်တော်တို့ဒီမှာပျောက်ဆုံးပြစီလက်ခါတွေဆိုတာပါဘွေရကိုဟိုရာကိုစာဘီတမိန်ကောင်းဒီနေပြီကေကျွန်တော်ခိုက်မှကြလို့ရှိကေရှင်လဲထားစီချောင်းပါလေသူတို့တော့လာဆန်ပြီးကင်းချောင်းပါလေလာဆန်လို့ဒီပါအမျိုးသားနေမှာနေပြီကေအလေးနာဆုံးပရိုဂျက်စကားတခွန်းလောက်ပရောပြီးပါပါအမျိုးသားနေမှာအလေးနာထုံးထားချောင်းတွေစကားကြလို့ရှိကေကျွန်တော်ဒီမှာစာဘီတန်ကားဘုကအဓိကပါစာဘီပြောကေလူမျိုးပြောက်ပါတယ်ရန်ကောင်းနေပြီယေရှုနဲ့နေပြီကျွန်တော်ဒီဆိုအမျိုးသားနေကိုစင်ကားကိန်ထိကြောင်းပါရဆိုဖိုက်ပါတယ်ဘူးကျွန်တော်နောက်မှာမောင်တူနေရဆိုတော့တာကမရိုးရာဝဲဆုံးနဲ့ပြီးလောက်ကိုမောင်တူနေဒီတာကမလူမျိုးတွေရိုးရာစစသည်ကိုတခေါက်လောက်ပြိုက်ပါကျွန်တော်တာကမလူမျိုးတွေရိုးရာစစဆိုအရှင်ဒီပါတယ်ဒီခရုရှင်နဲ့နှုတ်နဲ့ရှာတော့ပါလေဒီဂရကတင်နဲ့ပဇွန်နဲ့ရှာတော့ပါဘယ်ရုံးပတိတိရှာတော့ပါကျတဲ့ဘီဟောင်းပေါပါလေပေါပြီးရှာတော့အကားတိပါလေရိုးရာကားတိဘီရိုးရာပဲမျိုးဝိတိပါဘယ်ဘီမှာကြရိုးရာကစဲနေတိပါလေဒိုကစဲဆိုတိပါဒီမှာဘီရိုးရာဘန်ကန်ဆိုတိပါဘန်ကန်ဆိုတော့ကဘန်ကန်ဘီမှာရာရခေမတိကိုနေပဲစစ်စင်ဘီမှာကျွန်တော်အေရာကန်အဆိုပါကျွန်တော်မှာကြခါရိုးရာအတော့ဆောင်ပီစီတိပါတယ်ဆိုတော့လာဝဲနာတိပါလေဒီအမျိုးသမီးတိအမျိုးသားတိဝဲတဲ့လာဝဲမကြခါပဲအမျိုးသမီးတိဆိုနေတဲ့အပိုင်ဝဲစားဆိုင်ရမှုတိဝဲကပါတယ်ရောက်ကြဒီမှာကြားခိုင်ပဲဝဲကပါလေဟုတ်ပါဒီကြကကျွန်တော်
ဒီတာကမစာပေဒီပါဒီမှာကြာကျွန်တော်မှဒီအတန်းစာတိမရှိပါသေးကျွန်တော်ဟိုမှာအိန္ဒိယဖာမဆိုကမီဇိုရမ်ထရူပါအဲ့ပါဒီမှာကြာခါကျွန်တော်ဒီတာကမစာပေတွေကိုရှိုက်တန်တီတို့ကတောင်ခွန်ရကပါ ဟုတ်ပါ ဒီအရှိုက်ကြာခါကျွန်တော်တို့ကတောင်းရှိဒီမှာတယ်အမောစာဒူရီယာပါခင်းခေါလို့ခေါ်ပါရှောင်းကိုရောင်းနေပေတဲ့မောင်လို့ရှိပဲကိုနဲ့ဆွစပိကေဒီမှာထွားလိုက်အတန်နဲ့နေပေတဲ့ပဇာနာလီနဲ့တိခါဆိုပါ ဟုတ်ပါ အရာကြကကျွန်တော်တို့ကကူလာလို့ခေါ်ပါတယ်ဆန်ကုတ်မဟုတ်ပါလဲစပါတီဆိုဒီဆန်ပါဆိုဒီပါဟုတ်ပါဒုတိယတမျိုးပါလဲ ဟုတ်ပါ ဘာစီလို့ခေါ်ပါတယ်ကျောင်းပလီမဟုတ်ပါလဲကျောင်းချာနေပြည်တဲ့ကပဇာနာမဟုတ်ပြီးမှလာညိုတင်နေပိုင်တီကွာတီဖော်ပါတယ် ဟုတ်ပါ ဟုတ်အရာကြကကျွန်တော်တို့ပန်တူလို့ခေါ်ပါတယ်ကျွန်တော်တို့ကပခဲပါပခဲမှာကျွန်တော်ဒုလုံလို့ခေါ်ပါတယ်ဒီအရှိတီဟိုမှာတိုက်တက်ပိကေရမ်းဝေးပါတယ် ဟုတ်ပါ တော့ဟုတ်ပါတယ်တာကမမြို့တော်နေမှာကျွန်တော်ဒီပရာတက်တဖွေလောက်ထောက်မဟုတ်ပါလားရေရမှာကျွန်တော်တို့ရာစာအကလောက်တီအစာစာတီဒီကကျွန်တော်တို့အကာတီဒီကကျွန်တော်တို့ရာအတုံးဆောင် PCT ဆိုတဲ့တာတာခေါင်းရအတွက်ကောင်းလဲကျွန်တော်ပဲပါတာခေါင်းရခါတခါတန်းတက်လက်တော့ကျွန်တော်တို့ကိုလေးလာခါနိုင်တဲ့အတွက်ကျွန်တော်အမြတ်အတက်မသိဝဲတာပါတယ် လူငယ်ရှိတဲ့ကိုနေပြီးကြစားပိုင်မျိုးစကားဒီပရိုရှင်းပါလေ ဟဲလူငယ်တို့ကြားခါကျွန်တော်တို့အခုရိုးရာအတော့ဆိုပြည်နေပတ်တက်ပြီးတိုးလေအရှန်တို့အတူယူပြီးနောက်ကျွန်တော်အကမလူမျိုးတွေတော့အပိုင်ရိုးရာဝဲဆိုချင်ဝဲပြီးကိုလူမျိုးဟိုဒီလိုကုန်တောင်းနိုင်အောင်ဒီကျွန်တော်ကလုံးစချမ်းပါတယ်ကျွန်တော်ကတော့ချမ်းပါတယ်